ီမေးခွန်းကကြည့်တော့ entertainment ရုပ်ရှင်ရုံပေါ့တာမန်ကိစ္စဆိုပြီးမယ်ဒါပေမဲ့တကယ်တမ်းဒီအလံတော်ဆိုတာနိုင်ငံတနိုင်ငံရဲ့ကိုစားပြုတဲ့ဒီအချုပ်ချာအာဏာကိုเนาะကိုစားပြုတဲ့အလံဖြစ်တယ်ဒီအလံကိုပြောမယ်ဆိုရင်တော့အလေးမပြုတာတို့ဘယူးမဆိုင်တာတို့ဘာလို့ကြာရင်ဒါဘာပဲဆိုတော့ကိုမြန်မာနိုင်ငံရဲ့ဂုံတိတ်ခါပိုင်းရောเนาะအချုပ်ချာအာဏာကိုထိပါရလဲရောက်တယ်ဒါမျိုးမဖြစ်ပေါ်အောင်ဥရောကနည်းနည်းလေးထိန်းကွက်ပြီးပြီးတော့လမ်းညွန်ပေးတဲ့သဘောပဲဒါကြောင့်မေကွန်အကြောင်းရင်းရှိတယ်ဘာကြောင့်ကျွန်တော်ဒီမေကွန်တင်လဲဆိုတော့ဒီမေကွန်ကကြည့်လိုက်ရင်တော့တာမန်ဒါပေမဲ့ဒီရုပ်ရှင်ယုံဆိုတာလူတွေအပန်းဖြေတဲ့နေရာဆိုပေမဲ့တချို့ဒီရုပ်ရှင်ယုံတဲမှာဟိုအပိုင်း၄ပိုင်းရှိတယ်ဟိုပွဲစဉ်တွေ၄ပိုင်းမှာညာပိုင်းမှာဆိုရင်လာပြီးတော့ကြည့်ကြတဲ့လူတွေကဘယ်လိုပါလဲတော့လူမျိုးကြားတွေဒါကြတော့ဘာသာကြီးပါမှာဆိုလို့တိတ်မပြောတာပေါ့လူမျိုးကြားတွေလာတဲ့နေရာမှာဒီတဝက်ကြော်ကြော်လောက်ကလူမျိုးကြားတွေလူမျိုးကြားတွေကကိုယ်မြန်မာနိုင်ငံအလံလောက်တဲ့နေရာမှာကိုယ်ဗမာလူမျိုးတွေကထားပြီးတော့လေးပြည့်တယ်လူမျိုးကြားတွေကအလံအောင်ကြည့်ပြီးတော့တယောက်နဲ့တယောက်စကားမထီမမြင်စကားပြောတာတွေအလေးမဆိုင်တာတွေတချို့ဆိုရင်ဒီရှေ့ခုံကိုခြေထောက်နဲ့ကန်ပြီးတော့အဲစကားပြောနေတဲ့ပုံစံမြင်ရတော့ကိုယ်ဗမာလူမျိုးတယောက်အနေနဲ့ကိုယ်မြန်မာနိုင်ငံအလံကိုဒီလိုမျိုးလှုပ်ဆောင်နေတာတွေ့ရတဲ့အတွက်စိတ်ထဲတော်တော်လေးထိကြိုက်တယ်တော်တော်လေးဘဝင်မကြဖြစ်မိတယ်ဒါကြောင့်မလို့ဥနေနဲ့မေကွန်တင်မှာဒါလေးကိုထိန်းကော့နိုင်အောင်ဆိုပြီးတော့ဥမေကွန်တင်ပြီးတော့မေးမြန်းခြင်းဖြစ်တယ်ဒါ။အဲ့တော့နိုင်ငံတကာမှာတော့ရုပ်ရှင်ရုံမှာလမ်းလေးကျင်းနဲ့ဟိုဟာတော့မရှိဘူးဒီလိုသာတိုင်းနိုင်ငံမှာလည်းရှိမလေးရှားနိုင်ငံမှာလည်းမရှိဘူး။ဒါပေမဲ့မြန်မာနိုင်ငံမှာကျတော့အရင်တည်းကအစင်လာလောက်လာခဲ့တဲ့အတွက်အစင်လာရှိခဲ့တဲ့အတွက်ဒီအစင်လာပေါ်မှာနောက်ဆုံးပယ်ဖြက်လိုက်ရင်တော့တမျိုးပေါ့เนาะဒီရုပ်ရှင်ရုံမှာအလံမထားနဲ့ဆိုပြီးတော့တရားဝင်ပယ်ပဲဒါပေမဲ့တရားဝင်ပယ်ဖြက်တဲ့မရှိသေးခင်ကာလမှာဒီလိုမျိုးအလံအစီအစဉ်ရှိတဲ့အတွက်ဒီအလံပေါ်မှာတော့လေးစားလိုက်နာတဲ့နယ်လို့တော့နိုင်ငံသားတယောက်အနေနဲ့လေးစားလိုက်နာတဲ့နယ်လို့တော့ထင်ပါတယ်ဒါမြန်မာနိုင်ငံအလံကိုလေတချို့ကကြိုက်တယ်ဖြစ်စေမကြိုက်တယ်ဖြစ်စေဘာပဲပြောပြောခုလက်ရှိမှာနိုင်ငံတော်အနေနဲ့နိုင်ငံတော်အခမ်းအနားလိုမျိုးเนาะအနေနဲ့မှာကျွန်တော်တို့စိုက်ထူပြီးတော့အလေးပြုနေတဲ့အလံလိုမျိုးမှာဒီလိုမျိုးဘာပဲပြောပြောဒီအခမ်းအနားလိုမျိုးကြာရင်ဘာပဲပြောဒီလိုမျိုးဒီလေးလေးစားစားနဲ့ကိုယ်နိုင်ငံတော်အလံကိုကိုယ်လေးစားမှကိုယ်လူမျိုးကိုယ်လေးစားမှတခြားပြင်ပကနိုင်ငံခြားသားတွေရလဲလေးစားမယ်ကိုယ်နိုင်ငံကိုကိုယ်လေးစားမယ်နိုင်ငံတော်အလံကိုကိုယ်လူမျိုးမှကိုယ်မလေးစားဘူးဆိုရင်တခြားနိုင်ငံကလည်းဒီပေါ်ကြည့်ပြီးတော့ကိုယ်တိုင်းပြည်ပေါ်ကိုယ့်ရဲ့လူမျိုးပေါ်လေးစားမှမဟုတ်ဂုံတိတ်ခါရှိအောင်ဆောင်ရွက်ပေးမှမဟုတ်ဒါကြောင့်ဒီရွယ်ချက်နဲ့တင်ပြရခြင်းဖြစ်တယ်ဝင်ကြီးပြောတာဒီလိုမျိုးအလံအလေးမပြုတ်ရင်ဒီလိုဟာအရင်ကဥပဒေချမှတ်ထားတာရှိတယ်ဆိုတာကိုသူကပြောတာဒါကိုလုပ်ရင်ဖမ်းမယ်ဆိုတဲ့သဘောမျိုးပြောတာမဟုတ်သူကအရင်ဥပဒေတော့ရှိတယ်နော်ဒါမျိုးရှိတယ်ရှိရင်တကယ်လို့ဥပဒေရဟိုဟာလှုပ်ဆောင်လို့ရတယ်ဒါပေမဲ့လည်းမလှုပ်ဆောင်ပါဘူးဒါမျိုးပြောသွားတာဟိုလိုမျိုးနော်ဥပဒေတရားရှိတယ်ဆိုတဲ့အနေနဲ့ပဲပြောသွားလုံမယ်လို့ပြောတာမဟုတ်ဘူးသူကနော်ဒါ